โอเคอารมณ์เหมือนมีงราบพอประมาณชั้น Channel League ก็นี่จูโซบาร์เดสรุปดีนี้ညมาဆိုတော့ยูโร2020ပြိုင်ပွဲမှာပွဲစဉ်3ပွဲကစားတော့ရှိပါတယ်အဲ့ဒီပွဲစဉ်3ပွဲအနေနဲ့ဆိုတော့ကျွန်တော်တို့အောက်စု C ကဘောတော့ဒီယူကရိန်းနဲ့မောင်မက်ဆီโดနီးယားပွဲစဉ်ကတော့ဒီနေ့ည9:30နာရီတုန်းတင်မှာရှံပိုင်ကစားတော့မှာဖြစ်ပြီးတော့အောက်စု B ကကျွန်တော်တို့ဒါနောက်ထပ်ပွဲစဉ်2ပွဲဖြစ်တဲ့ဒိမဲနဲ့ဘယ်ဂျီယံကတော့ဒီနေ့ည10:30နာရီတုန်းတင်မှာရှံပိုင်ကစားမှာပါ န <c oughs> so ောက်ထပ်네덜란드နဲ့오스트리아ပွဲစဉ်အားဆိုလို့ရှင်လေပဲဒါအောက်စုစီကလည်းဖြစ်ပြီးတော့ညတနင်္လာည30မှာအပီတီဒီနေ့ည3ပွဲတိတိရှင်ပိုင်းကစားတော့มาလေဖြစ်ပါတယ်โอเคဆိုတော့ကျွန်တော်တို့အဲ့ဒီတွေကမှာပထမဆုံးပွဲစဉ်တပွဲဖြစ်တဲ့ဒီပေါ့เนาะဒီအောက်စုစီကယူကရိန်းနဲ့မြောက်မက်ဆီโดနီးယားအသင်းရဲ့ပွဲစဉ်ရဲ့အ niha ကိုကြည့်မယ်ဆိုလို့ရှင်တော့ယူကရိန်းဟာပြီးကြတဲ့နေ့ကတော့သူတို့တွေပထမဦးဆုံးတော့ပွဲစဉ်တပွဲ네덜란드ကိုအပြင်းထန်ရှင်ပိုင်းကစားယင်ဒါဒီပေါ့เนาะဒီနောက်ဆုံးနောက်ကျ၉ကိုလည်းခွင့်ပြုပြရတာအပါဝင်၃ကို၂ကိုဆိုတဲ့ရလည်းねရှုံးနေသွာခဲ့တယ် မြောက်မဆီရိုနီးယားကတော့အော်စထရီးယားကိုအကောင်ဆုံးခံကစားနိုင်ခဲ့တယ်ဆိုပေမဲ့နောက်ပိုင်းမှာမတင်မဲ့တဲ့ဒီပေါ်ဒီပေါ်တံပြန်ပေါက်မှုတွေကနေတဆင့်သူတို့ကတော့သုံးခု၃ခုနဲ့အော်စထရီးယားကိုသူတို့တွေရှုံးနေခဲ့ကြတယ်ဆိုတော့နှစ်သင်းလုံးကတော့တမက်မှန်ရထားတဲ့အနေအထားတော့မရှိသေးဘူး။နယ်သာလန်ကောဒီပေါ် sorry ဒီယူကရိန်းကောမြောက်မဆီရိုနီးယားကောဒီပေါ်နော်ဒီတမက်မှန်ရထားခြင်းမရှိသေးဘူး။ဒီနေ့ပွဲစဉ်မှာကျွန်တော်ပုံမှန်နေထားရဆိုလို့ရှိရင်တော့ကြေကြပါရဲကျွန်တော်တို့ဒီယူကရိန်းဘက်တော့မဖြစ်မနေဆိုသူတို့သုံးမဲ့အပြည့်ရယူရမယ့်ပွဲပဲ။ ယူကရိန်းမှာဆိုလို့ချင်းဒီမြောက်မက်ဆီโดနီးယားနဲ့ရှင်နေတဲ့အခါမှာအဖက်ဖက်ကကျွန်တော်တို့တားတယ်။ကစားမကစားမတွေကိုရွေးချယ်ထားတဲ့ကစားမတွေရောနီးပြပြီးသူရှက်ချန်ကိုရဲ့နီးစနစ်တွေအပါဝင်ကြီးကြီးလေးလေးကစားတဲ့ကစားပုံတွေဒါမှကသူတို့ရဲ့ခြေစွမ်းက네ဒါလန်ကိုတောင်မှနှစ်ဂိုးပြန်ပြီးတော့နောက်ကနေလိုက်ကစားတွင်းနိုင်နေဆိုတဲ့အခြေချင်းဟာမြောက်မက်ဆီโดနီးယားလိုကလပ်နိုင်ငံသိမျိုးကိုလွယ်လွယ်လေးနဲ့အနိုင်ရယူလို့ဟိုဘောနော်ရနိုင်တဲ့အနေထားလို့ကျွန်တော်တို့ပြောလို့ရတယ်။မြောက်မက်ဆီโดနီးယားဘက်မှာအားတာရာကပါလဲဆိုတော့သူတို့ရဲ့ဒီပြီးခဲ့တဲ့အော်စထရီးယားနဲ့ပွဲစဉ်မှာသူတို့ကစားပုံတော်တော်လေးကောင်းနေ လူတီမင်းတော့အอสတြေးလျကိုသူတို့တွေအပြန်အလန်ကစားနိုင်ချင်းမရှိဘူးဆိုပေမဲ့သူတို့ရဲ့ on the board မှာတော်တော်လေးတော့တော်တော်လေးကောင်းနေပါတော့ရရှိလာတဲ့ပေါ်လုံးတွေကိုသူတို့ကဒီဘောအပြည့်ဖြစ်သွားအောင်မကစားနိုင်ဘူးသူတို့ဒီမှာရတဲ့ပေါ်လုံးကိုအကောင်ဆုံးထိနေကစားတယ်သူတို့ရဲ့နီးစနီကိုအကောင်ဆုံးအံဝင်အောင်ကစားတယ်เนาะဒါပြင်လည်းအอสတြေးလျဘက်မှာဆိုလို့ကျွန်တော်တို့ရဲ့ပုံပုံကောင်းမွန်တဲ့လူစင်းကိုပိုင်းဆိုင်ထားတာကြောင်မတင်မှာပဲ၃ခု၂ခုနဲ့ရှုံးနေနေတယ်ဆိုတော့မြောက်မက်ဆီလိုနီးယားဘက်မှာအားထားရတဲ့ပန်တက်ဖလိုတိုက်စစ်ဆာမမျိုးရှိတယ်အသက်ကြီးနေပြီဆိုပေမဲ့ကျွန်တော်တို့ဒီ အခုရေးရရင်ရတယ်လို့ယူကရိန်းဘက်ကဂိုးသွင်းယူနိုင်ဆုံးရှိတဲ့ကစားသမားကြီးပါသူတိပြန်တော့မြောက်မက်ဆီဒိုနီးယားရဲ့ဂိုးသမားဖြစ်သူကတော်တော်လေးကိုဒီနေ့မှာဂိုးသွင်းဂိုးခွင့်ပြပါဖို့အတွက်တော့ယူကရိန်းဂိုးသွင်းရအောင်သွင်းနိုင်မှုအတွက်တော့ယူကရိန်းပြတော်တော်လေးခက်နေမယ်ပြီးကြတဲ့နေ့က Austriia နဲ့ပွဲစဉ်မှာ၃ဂိုးသာပြီးခဲ့ရတာဒီကစားသမားဖြစ်သူဒီဂိုးသမားဖြစ်သူပေါ်တော့မြောက်မက်ဆီဒိုနီးယားဂိုးသမားဖြစ်သူရဲ့အခြေချင်းကအရင်အရေးပါခဲ့ကြဗျမဟုတ်လို့ရှင်တို့ Austriia ကိုဒီတဲ့အများကြီးဂိုးတွေခွင့်ပြရမှာတော့မက်ဆီဒိုနီးယားဂိုးသမားတော်တော်လေးကိုကောင်းနေ တကယ်ကိုကာကွယ်ရခက်ခဲတဲ့အလုံးကြီးကိုလေသူအကောင်းဆုံးပုတ်ထုတ်ကာကွယ်နိုင်ခဲ့တယ်။မဆီဒိုနီးယားမှသူကတိုက်စစ်ကအားရစရာကောင်းနေဆိုပြီးမဲ့ကွင်းလယ်နဲ့တိုက်စစ်ချိတ်ဆက်မှုကလည်းတော်တော်လေးတော့သဘောကျစရာကောင်းနေခက်တာကနောက်တန်းတဲ့ဒီဘောနော် defensive mifiga ကစားမှတွေရဲ့အတီငိမ့်ဆုံးဖြစ်အောင်ကျိုးပန်းမှုမှသူတို့လုံးဝကိုအားရတဲ့ရောက်တာမရှိခဲ့ဘူး။ဆိုတော့ဒီနေ့မှဒီဘောသူတို့ဒီနော် austria ကိုတော့မှမနေကစားခဲ့ရတာဖြစ်တာကြောင့် ukraine နဲ့တွေ့တဲ့အခါမှာသူတို့အတွက်ဒါအမှတ်ရယူနိုင်မှုကတော့တော်တော်လေးကိုခဲင်းတဲ့အနေထားပါ။ဒါကြောင့်ဒီနေ့ပွဲစဉ်မှာ မဖြစ်မနေဆိုလိုတော့တုံးမဲ့ရယူဖို့အရေးကြီးနေတဲ့ယူကရိန်းကတော့ဒါမထင်မှတ်ပဲပေါ့နော်ဒီသူတို့နေနေပေးကူတွေပြန်လေခွင့်ပြုကောင်းခွင့်ပြုသွားရနိုင်ပေမဲ့မြောက်မက်ဆီဒိုနီးယားကိုတော့ဒါတုံးမဲ့အပြည့်မြောက်မက်ဆီဒိုနီးယားစီကနေအရာယူသွားနိုင်ွယ်ရှိနေပါတယ်။အဲဒါကြောင့်ကျွန်တော်တို့ထင်တည်ကြတဲ့နီးပြပီစက်ရှင်ကဟာအားထားရတဲ့ကစားမားတွေနေအကောင့်ဆုံးပွဲထွက်လူစဉ်ကိုအသုံးပြုလာနိုင်ပြီးတော့မက်ဆီဒိုနီးယားကိုဒီနေ့သူတို့နှစ်ကိုယ်ကိုမရှိတော့နေတော့အနိုင်ယူသွားနိုင်မယ်လို့ထင်ပါတယ်။ဒါတော့မှသူတို့မြောက်မက်ဆီဒိုနီးယားရဲ့တန်မဲ့နေကသိစင်းပေါ့နော်။သူတို့ကလပ်တင်တွေအကောင့်ဆုံး ဟန်တားနိုင်ခြင်းမရှိဘူးဆိုလို့ဂျေမစီໂດနီးယားကကိုပြန်ပြီးတော့ရာသွားနေတဲ့အနေအထားမျိုးကြီးဂျုံကောင်းဂျုံလာရနိုင်တယ်။ဒါပေမဲ့လည်းလောလောဆယ်နေထားရဆိုလို့ကျွန်တော်ယူကရိန်းကမြောက်မစီໂດနီးယားနဲ့အများကြီးတာပါတယ်။ဒီနေ့ပွဲတူမှာယူကရိန်းကပဲနှစ်ဂိုးဂိုးမရှိတဲ့အနိုင်ယူသွားနိုင်လိမ့်မယ်လို့တော့ထင်ပါတယ်။ Okay ဆိုတော့ဒါကတော့တစ်ပွဲပါ။နောက်ထပ်တစ်ပွဲကိုကြည့်ရအောင်မယ်ဆိုလို့ကျွန်တော်တို့လက်ရှိမှာအောက်စု B ကအသိန်းဖြစ်တဲ့ဒိမ်းမတ်နဲ့ဘယ်ဂျီယံပါဒီပွဲစဉ်ကတော့ဒီနေ့ည7:30မှာရှင်းပိုင်းကစားမှာဖြစ်ပြီးတော့ဒိမ်းမတ်နဲ့ဘယ်ဂျီယံရှင်းပိုင်းကစားမှာပေါ့နော်။တော်တော်လေးကိုဒိမ်းမတ်အတင်တွေအရင်ကိုခက်ခဲဥမဲ့ပ region အတွက်တော့နောက်ထပ်၃ MeV အပြည့်ရောက်နိုင်မဲ့ပွဲစဉ်ဆိုတာတဲ့သူတို့ဒီပြီးခဲ့တဲ့နေ့ကဒီပေါ့ရုရှားကိုကန်ခဲ့တီလို့မျိုးဂိုးပြတ်အနိုင်ရရှိဖို့ဆိုတာတော့တော်တော်လေးကိုခဲရင်ပါလိမ့်မယ်ကျွန်တော်တို့ဒီဒိမတ်တင်ကိုကြည့်မယ်ဆိုလို့ရှိရင်တော့ဒါသူတို့ဒီနေ့ကဒီအေရစ်ဆင်ကိုလက်လွတ်ထားရတယ်ပေါ့နော်အေရစ်ဆင်ကိုလက်လွတ်ထားရပြီးတော့ဖင်လန်နဲ့ပွဲစဉ်မှာလေးသူတို့တွေလုံးဝကိုစိတ်တည့်ပိုင်းဆင်ညာကအများကြီးပြောင်းလဲသွားပြီးတော့တကူးကူးမရှိနိုင်ရှုံးနေခဲ့တယ် အဲ့တော့လက်ရှိဒီနေ့တို့ဘယ်ကျန်တဲ့ဥပဒေတွေမှာတော့တို့ရဲ့အကောင့်အုံးပုံစံကိုတို့ပြင်လဲပြသရရမယ်ဥပမာဒိမတ်မှာဆိုလို့ရှင်တော့အားထားရတဲ့စာမားတွေအက်ဒီဆန်ကိုလက်လို့ထားရသည့်တိုင်အောင်အားထားရတဲ့စာမားတွေအများကြီးရှိသေးပါเนาะဒိမတ်အတင်းပါမှာဆိုလို့ရှင်လည်းလူစင်းမှာဆိုလို့ရှင်တကယ်ကိုအားရဖို့ကောင်းတယ်နောက်တန်းမှာဆိုလို့ရှင်လည်းကျွန်တော်တို့ဒါဂုဒ္ဓမာဖြစ်သူနေရာမှာရှမိုင်ကေပါဝင်ပြီးတော့နောက်တန်းမှာကျွန်တော်တို့ဒီဗာစတာကက်တိုပြုလို့ရှင်ဘောနောဒီအတင်းကောင်းဆောင်ဆိုင်းမွန်ဆိုင်းမွန်တို့ဘောနောပြုလို့ရှင်ခရစ်စတန်ဆန်တို့လိုစာမားတွေရှိတယ် ဝင်လာပါဆိုလို့ချင်းလေ why bill တို့ဒီ body ဒီနော်ခရစ်စတီယန်အက်ဒီဆန်ကပါဝင်နိုင်ချင်းမရှိဘူးဆိုတော့ဒီပေါ်တော့တီလန်နီတို့လိုပစားမရတဲ့တိုက်စစ်မှာဆိုလို့ချင်းလေမာတင်ဘရိုက်ဝေးတို့ကျွန်တော်တို့ဒီ live stage ကဒီပေါ်စင်တို့လိုပစားမားမျိုးရှိတယ်ဆိုတော့အဲ့ဒီဒီဒီဒိမက်ရဲ့လူစင်ရင်မှာသူတို့အကောင့်ဆုံးဆိုတဲ့စင်ရင်ကတော့ဒါပိုင်ဆိုင်ထားသေးပဲအက်ဒီဆန်ရဲ့နေရာကိုအစားထိုးဘောကားသူတို့ကလုံအောင်ကိုမလွဲကူဘူးပေါ့နော်ဆိုတော့ဒါဒိမက်အတင်ပါဆိုလို့ချင်းတော့ဒါသူတို့ရဲ့အကောင့်ဆုံးလူစင်ပဲဒါပေမဲ့သူတို့ယင်ဆိုင်ရမယ့်အတင်ကခက်တာကဘဲဂျီယန်ဖြစ်နေတယ်ဗျာနော် ဒီနေပွဲတမှာ베지안အနေနဲ့ဒီပေါ့ကေဗင်ဒီပရိုင်းပါဝင်နိုင်ခြင်းမရှိဘူးဥပမာဒီဟာဇက်ပေါင်ဖို့မတိကြဘူးစူတီတိုင်အောင်ဒိမ့်မဲ့အတင်ကိုတော့သူတို့တွေမဖြစ်မနေဆိုတော့ဒါတော့မှအပြည့်တော့ရာယူသွားနိုင်မယ်အနေထားကိုပိုင်းဆိုင်ထားတဲ့ကိုင်းလေရဆိုတော့ကိုင်းလေနောက်တန်းတိုက်စစ်ပါသူဘာမှကျွန်တော်တို့ဒီပေါ့နေဒီပေါ့베지안အတင်းတွေပြောစရာမရှိကြဘူးဗျတိုက်စစ်မှာဆိုလို့ချင်းလည်းသူတို့လူကန်ကူကဥဆောင်ထားတယ်ပြီးလို့ရှိရင်လည်းဒါပေါ့နော်ဒီကာလက်စကိုတို့လိုဒရိုင်းမတ်တင်တို့လိုစာမမျိုးတွေနဲ့ဖွဲ့စည်းထားတယ်ဆိုတော့ဟာဇက်မပါဝင်တိတိုင်အောင် ဘေကျင်းအင်းတဲမှာကတော့ဒါအန်ဒီယံများတဲ့ကလတ်တင်ကိုပိုင်ဆိုင်ထားတဲ့ပဲ၊ကိုင်းလင်မှာလည်းတောကန်ဟာဇက်တို့ရှိတဲ့ဒန်တွန်ကာတို့ပြီးလို့ရှိရင်တမူဒီကက်စတင်ဂေးတို့လုစားမမျိုးတွေရှိတယ်။ဆိုတော့ကက်စတင်ဂေးကတော့ဒီနေ့မှာပါဝင်နိုင်မလားတော့မသိကြဘူးပေါ့နော်။ဒါတော့တယ်လီမန်နင်းတို့လုစားမမျိုးတွေလည်းရှိတယ်။ကိုသမားဖြစ်သူကလည်းကော့ဒရိုက်ဆိုတော့ကျွန်တော်တို့ကမဲခွန်းထုတ်ကြမှာရှိဘူး။နောက်တက်မှာဆိုလို့ချင်းလည်းပဲအန်တာဝီယေတို့ပူယာတာတို့လုစားမမှုတွေနဲ့ပေါင်းစင်းထားတယ်ဆိုတဲ့အခါကျတော့တေးကြတဲ့ဒီနေ့ပွဲစဉ်မှာဘေကျင်းဟာဒိမက်ကိုတော့နောက်ထပ်သူတို့တွေဒါဒိမက်စီကနေအပြည့်ပေါင်းသုံးမှတ်အပြည့်ရယူသွားနိုင်မယ့်ပွဲစဉ်မျိုးပါ။ ဒီနေပွဲတင်တာဘယ်ဂျီယန်ကနိုင်ခဲ့တယ်ဆိုလို့ရှင်တော့သူတို့တွေ၆မှတ်ပြည့်ရယူသွားနိုင်ပြီးတော့ဘောနောနောက်ထပ်ဒီပေါ့ဒီဖင်လန်နဲ့တွေ့ရမယ့်ပွဲစဉ်မှဆိုလို့ရှင်တော့သူတို့ကအနည်းဆုံးသရေကျရင်တော့မှနောက်တစ်ဆင့်ကိုတက်ရောက်မယ့်အနေအထားဆိုတော့ဒီပေါ့နော်ဒီပေါ့သရေကျနဲ့တက်ရောက်မယ့်အနေအထားဆိုတဲ့ကကြတော့ဒီနေပွဲစဉ်မှာမဖြစ်မနေဆိုသူတို့ကဒိမက်ကိုအနိုင်ရယူဖို့အတွက်လိုအပ်တယ်ဆိုတော့သေချာပါတယ်ကျွန်တော်တို့ဒီဘယ်ဂျီယန်ဟာကျွန်တော်ထင်ဆိုလို့ရှင်တော့သူအနေနဲ့3-1လောက်နေတော့အနိုင်ရသွားလိမ့်ဦးမယ်လို့တော့ထင်တယ်။ကိုကတော့ဒိမက်ကိုပြန်ပြီးကောင်းပေးရနိုင်နေပြခက်တာကတော့ ဒီကိုပြံပြရဖို့ကလည်းဒီဘေဂျီယံအတွက်ကတိတ်တော့ခဲရင်းနေပါလို့ဆိုတော့ဘေဂျီယံမှာကိုသမားဖြစ်သူကလည်းတော်တော်လေးကောင်းနေနောက်တန်းကလည်းတော်တော်လေးကျစ်တယ်လေဆိုတော့ဒိမတ်ကကိုရရဖို့တော့အရန်ခဲရင်းနေမယ်ဘေဂျီယံဘက်ကလည်းကိုပြည့်ဖို့တော့တို့တွေအတွက်အများကြီးခဲရင်းနေလို့ကျွန်တော်တို့ဒီမှာတော့ဒီနေ့ပွဲစဉ်မှာတေးကြပါရဲဘေဂျီယံကကျွန်တော်တို့အမြင်တော့နှစ်ကူကိုရှိသူမဟုတ်သုံးကူနှစ်ကူလောက်နေလေနောက်ထပ်ဒါပေါ်တော့အနိုင်ဝဲလေးဘက်ကိုရာယူသွားနိုင်လိမ့်ဦးမယ်လို့တော့ထင်ပါတယ်โอเคဆိုတော့ဒါကတော့ပွဲစဉ်တစ်ပွဲညမှာကစားမယ့်ပွဲစဉ်မှာနောက်ထပ်ပွဲစဉ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ကျွန်တော်တို့ဒါ Netherlands နဲ့ Austria ပါဒီပွဲစဉ်အားဆိုလို့ကျွန်တော်ဒီနည်း냐မနော်ဒီပေါ့မနေ့ပြန်မနေ့တနင်္လာနေ့မနက်30မှာရှီမိုင်ဂစားမှာဖြစ်ပြီးတော့သူတို့ရဲ့အုပ်စုမှာဆိုလို့ကျွန်တော်နှစ်တင်လုံးက၃မှအပြည့်ရောက်ထားနေတဲ့အသိနေဖြစ်ပါတယ်ဒီပေါ့ Netherlands ကတော့ Ukraine ကို၃-၂ကိုနဲ့အသေးအံကစားရင်းပေါ့နော်နှစ်ကူပြည့်နဲ့ဥဆောင်ထားလေဆိုပြီးမဲ့၃-၂ဖြစ်သွားတယ်ပေါ့နော်၂-၂မရှိနက်နက်ကူနက်ကူဖြစ်သွားပြီးတော့၃-၂ကိုနဲ့သူတို့ဒီနိုင်ရသွားတယ်ဆိုတော့တော်တော်လေးကိုခက်ခက်ခဲခဲ Netherlands ရှီမိုင်ကစားခဲ့ရတာ Austria ကလည်းကျွန်တော်တို့ဒီလောက်ထိဒီပေါ့မြောက်မက်ဆီဒိုးနီးယားကို ၃ခု၃ခုဒီပြတ်လိမ့်မယ်လို့ကျွန်တော်တို့တွေမထင်မှတ်ခဲ့ဘူးဘောနော်။ဘာလို့လဲဆိုတော့အဲ့ဒီပွဲစဉ်မှာအော်စတြေးလျကစားပုံကလည်းမစိုးပြိုးကြရပြီမြောက်မက်ဆီဒိုးနီးယားရဲ့အဖက်ဘက်ကကစားပုံတောင်းတင်းပုံကြောက်အော်စတြေးလျကတော်တော်လေးကိုခဲရင်းခဲ့တာเนาะ။ပထမဘက်မှာ1-1နဲ့ပြီးတယ်ဒုတိယဘက်မှာပဲကြာသူတို့အနေနဲ့ဒါဘောနော်ပွဲစဉ်နေဒီဖြစ်ဖြစ်ကြာလာတဲ့ခါမှာ၃ခု၃ခုဆိုတဲ့ရာလည်းနိုင်ရသွားခဲ့တာ။ဆိုတော့ဒီနှစ်သိန်းဟာနှစ်သိန်းလုံးကသုံးမှတ်အပြည့်ရယူထာနိုင်ခဲ့တဲ့ပွဲအသိန်းနေဖြစ်တယ်။နယ်သာလန်ဘက်ကိုကြည့်ပြန်တော့လေကစားမားကောင်းတွေကိုပိုင်ဆိုင်ထားတဲ့ဒါရွေမဲ့ခက်တာက ကစားမရိကြပါပြီးခဲ့တဲ့နှစ်ကတို့အနမ်းရသည်တိုင်အောင်ဒါဒီပေါ်ဒီနီးပြရဲ့ဂျာမာတို့ရဲ့လက်ရှိလောလောဆယ်နီးစနစ်အတွင်းမှာအံဝင်ဖို့အတွက်ကစားမတချို့ကယုံခင်နေရဇေပဲကျွန်တော်တို့ဒီအอสတြီးယားကိုကြည့်မယ်ဆိုလို့ရှိရင်တော့ပဲအနာတိုဝေပါဝင်ဖို့မရှိဘူးဘောနော်။ဘာလို့လဲဆိုတော့ပြီးခဲ့တဲ့နှစ်ကတို့မြောက်မက်ဆီဒိုးနီးယားတင်းရဲ့ကစားမဖြစ်တဲ့အလီယိုစကီကိုသူကနိနေလေးဒီလှောင်ပြောင်နေတာဘောနော်။ဒီကိုသွင်းပြီးတော့ဒီရှဲကြီးတိုင်းဖာမှုတပိုးတဘိုးမျိုးလှောင်ပြောင်နေတာကြောင့်ဒီနေပွဲစဉ်ကိုပွဲပယ်ခံထားရတယ်။ဆိုတော့တိုက်စစ်ကတော့နိနေအာနေသွားနေတယ် ဒါပေမဲ့ austria မှာဆိုလို့ဂျနောကောင်းမွန်တဲ့ကစားမလေးကိုပိုင်းဆိုင်ထားသေးပါဆိုတော့အသင်းနှစ်သင်းလုံးကသုံးပတ်အပြည့်ကြောက်ထားနေတဲ့ပွဲစဉ်ကြီးကလပ်တီနေဖြစ်တာကြောင့်ဒီနေ့ပွဲစဉ်သူတို့တွေ့တဲ့အသင်းတွေကလည်းဒါအင်အားကြီးတင်းနေဖြစ်တာကြောင့်သူတို့ကတော့တေးကြတဲ့မရှုံးအောင်ကစားမယ်သူတို့ပင်အနည်းဆုံးသူတို့တေးကြအောင်နှစ်ပတ်နှစ်ဖက်အသင်းလုံးကကစားလာလိမ့်မယ်ဒါကြောင့်ဒီနေ့မှာနယ်သာလန်ကအင်အားကြီးကလပ်တီမှန်ပြီးမယ် austria ကိုတော့အနိုင်ကစားဖို့ခက်ပါလိမ့်မယ်အဲဒါကြောင့်ကျွန်တော်ဒီနေ့ဒီနေ့ပွဲစဉ်မှာတော့မတင်မဖဲနဲ့အပြန်အလှန်အတွင်းကူတီ twin ကြာရင် တဖက်ကိုနှကိုးစီတည်ကြသွားလိမ့်မယ်လို့ထင်ပြပါတယ်။တည်ကြပေါက်ကတော့အာအတာကျက်ဖြစ်တဲ့နယ်သာလန်ဘက်ကပေါ့နော်အနိုင်ရမယ်ဆိုပြီးတော့အရှိလောတော်တင်မှာဂျီပန်ဆောင်းမှုတွေရှိနေပါတယ်။ကျွန်တော်ထင်တော့တဖက်ကိုနှကိုးစီလာတော့တည်ကြသွားလိမ့်မယ်လို့ထင်ပါတယ်ဗျာနော်။ဒီနေ့ပွဲစဉ်နှစ်တင်လုံးကတော့တစ်တင်နဲ့တစ်တင်အနိုင်ယူဖို့ကတော်တော်လေးခဲယဉ်းပါလိမ့်မယ်။ Okay ဆိုတော့ညီကူတို့ရောဒီနေ့ဖြစ်တဲ့နယ်သာလန်နဲ့အော်စတြီးယားပွဲစဉ်မှာဘယ်အသင်းကအနိုင်ရသွားလိမ့်မယ်လို့ထင်လဲ။အခြားပွဲစဉ်နှစ်ပွဲဖြစ်တဲ့ယူကရိန်းနဲ့မောင်မစီလိုနီးယားဒိမက်နဲ့ဘယ်ဂျန်ပွဲစဉ်တွေမှာရောဘယ်အသင်းကအနိုင်ရသွားလိမ့်မယ်လို့ထင်လဲ။ Okay ကျတော့ជីကျူအားပေးကြတဲ့ညီတို့များအားလုံးကိုခြေစုဒီမှာလဲနောက်ရဒီမှာ selection ပြနေမှုမျော်လီမှာဒါပြအားလုံးကိုခြေစုပါရေတော့ဘုံအောင်ရမည်